အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာအခုရဲ့ပိုင်းမှာပေါ့နော်တကယ်ပဲနာမည်ကြီးနေတကယ်ပြီးသူစစ်ဥပဒေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီပြီးသူစစ်ဥပဒေဆိုတာပေါ့နော်တနိုင်ငံလုံးကိုပေါ်တာဆွဲတဲ့ဥပဒေလားပေါ့နော်အဲ့လိုမေးပြီးတော့ဒီရှင်းနေဦးမယ်စောပါဦးလေးနဲ့ပေါ့နော်ဒီ interview လုပ်ထားတဲ့ video file လေးရှိပါတယ်နော်အဲ့ထဲမှာရှင်းပြထားတဲ့ဟာလေးတော်တော်လေးကောင်းပါတယ်နော်အဲ့တော့ဘာတွေပြောထားလဲဆိုတာစောပါဦးလေးဘာတွေပြောထားလဲဆိုတာကိုကျွန်တော်တစ်ချက်လောက်သွားနားထောင်ကြည့်လိုက်အောင်နော်ကျွန်တော်စောပါဦးလေးနဲ့မေးမြန်းလိုတာကစစ်ကောင်စီဥက္ကဋ္ဌကပြည်သူစစ်မှုထမ်းဥပဒေအာဏာတည်တဲ့နေ့တတ်မှတ်တယ်ဆိုပြီးထုတ်ပြန်လိုက်တယ်ဒီကနေ့ဖေဖော်ဝါရီလ10ရက်နေ့စပြီးအာဏာတည်ရေပေါ့နော်ဒီပြည်သူစစ်မှုထမ်းဥပဒေရဆိုရင်အခြေခံချက်ကတော့အသက်18နှစ်ပြည့်တဲ့အမျိုးသားအမျိုးသမီးအလုံးက24လပေါ့နော်စစ်မှုထမ်းရမယ်ဒါချင်းကျုပ်ပေါ့2နှစ်စစ်မှုထမ်းရမယ်ဆိုရင်အနေထားပေါ့နော်နောက်ပိုင်းအချက်တွေကတော့အများကြီးပေါ့ဆိုတော့ဒီဥပဒေကဒီပြည်သူစစ်မှုထမ်းဥပဒေကအရင်2010တုန်းကနာဖအစိုးရလက်ထက်မှာအဲ့တုန်းကဗိုလ်ချုပ်မှုရှိတန်းရွှေတပြဋ္ဌာန်းခဲ့တဲ့ဥပဒေလို့သိရတယ်။ဒါပေမဲ့ဒီဥပဒေကလွတ်တော်မှာကျွန်အတီးပြုတ်ခြင်းတော့မရှိသေးဘူးလို့သိရတယ်။ဒီအချိန်လေးပေါ့နော်ဒီဥပဒေကနောက်တစ်ခုကကျွန်တော်2008ခြေကဥပဒေနဲ့လည်းဆက်ဆက်မှုရှိတယ်လို့လည်းပြောမရတဲ့အနေအထားမျိုးပေါ့။ဒါကတစ်ပိုင်းပေါ့နော်ဒီလိုဥပဒေကကျွန်တော်တစ်ချိန်တော့အတိုင်းကိုပြန်ကြည့်ရင်1959ပေါ့နော်ဦးနုပြည်တော်စုဆိုတာလက်ထက်မှာတော့ပြဋ္ဌာန်းမှုတယ်အဲ့တော့အခုသိလို့တာကဒီစစ်ကောင်စီဥက္ကဋ္ဌဒီနေ့သူကတော့အာဏာသုံးရယူထားတယ်ဆိုပြီးသူလက်မှတ်ထိုးပြီးအတည်ပြုလိုက်တယ်ပေါ့နော်ဆိုတော့အဲ့ဒီလိုပြဋ္ဌာန်းချက်ကဥပဒေနဲ့ညီမညီသိလို့ပါတယ်စောပါဦးလေးကလည်းဒါအပြည်ပြည်ဆိုင်ရာစစ်ဥပဒေကိုမဟာဘွဲ့ယူထားဆိုတော့ဥပဒေကြောင်းဝယ်ရညီညွတ်မှုရှိမရှိကိုအရင်ဆုံးရှင်းပြပေးစီလို့ပါတယ်ဗျဟုတ်ကဲ့ပါ2010ပြည်နှစ်ပြည်သူ့စစ်မှုထမ်းဥပဒေနဲ့ပတ်သက်ရင်ကျွန်တော်ကအကြောင်းချက်လေးတစ်ခုကိုခံပြီးတော့ပြောဖို့ရှိပါတယ်2010ပြည်နှစ်ပြည်သူ့စစ်မှုထမ်းဥပဒေသည်2008ဥပဒေကပေးထားချက်ဖြစ်တဲ့နောက်အနာဂတ်နိုင်ငံမှာပေါ်ထွန်းလာမယ့်ဒီမိုကရေစီအစိုးရတွေကအစဉ်နဲ့ကျင့်သုံးလို့ရအောင်လို့ဦးတန်းချွေကရေးဆွဲခဲ့တဲ့ဥပဒေဖြစ်ပါတယ်သို့တော့ဦးတန်းရွှေကဒီနေရာမှာပုံမှန်တရခွေမှာဤဥပဒေကိုနိုင်ငံတော်အေဂျင်စီအနေနဲ့ဖွင့်ပြရင်ကောင်းသည့်ဥက္ကဋ္ဌကအမိန့်ကြေညာစာဖြင့်သတ်မှတ်သည့်နေ့ရက်တွင်စတဲ့အာဏာတည်ရမယ်ဆိုပြီးတော့ပြဋ္ဌာန်းပေးခဲ့ပါတယ်။သို့တော့ဦးတန်းရွှေသည်ဤသူလွတ်တော်ဥပဒေအမျိုးသားလွတ်တော်ဥပဒေဆန့်နှွက်ရာဥပဒေတွေကလွဲရင်ဒီ2010ပြည်နှစ်ပြည်သူ့စစ်မှုထမ်းဥပဒေကိုအာဏာတည်တဲ့အမိတ်မထုတ်ခဲ့ပါဘူး။တနည်းအားဖြင့်ပြည်သူ့စစ်မှုထမ်းဥပဒေကိုဦးတန်းရွှေကတတ်မှတ်မထိုးခဲ့ဘူးလို့ပြောလို့ရပါတယ်။ဆိုလိုတာကနောင်တက်လာတဲ့အစိုးရရဲ့ပန့်ပဋ္ဌာကာသတတ်မှတ်ထိုးပြီးတော့အတည်ပြုပါလို့နိုင်ငံရေးယဉ်ကျေးမှုအရဥပဒေပေါင်းအရထားခဲ့ပေးတာပါ။ဒီနေရာမှာသတိထားရမှာကကျွန်တော်တို့သက္ကရာနဲ့ပြောင်းလဲခြင်းဥပဒေရဲ့သဘောတဘာဝကိုကျွန်တော်ပြန်သတိထားပါမယ်။သက္ကရာပြောင်းလဲခြင်းဥပဒေမှာနိုင်ငံတော်အေးချမ်းပါရရင်နဲ့ဖွင့်ပြရေးကောင်စီဥက္ကဋ္ဌကိုအမွေဆက်ခံတာကနိုင်ငံတော်သမ္မတတွေကဆက်ခံပါတယ်။တနည်းအားဖြင့်ပြောမယ်ဆိုဦးသိန်းစင်ဆက်ခံတယ်၊ဦးထင့်ကျော်ဆက်ခံတယ်၊ဦးဝင်းမြတ်ဆက်ခံ။ဆိုတော့ကျွန်တော်တို့2008ပြည့်စီဖို့အခြေခံဥပဒေပေးထားချက်မှာကအကယ်၍များအခန်း7ပါအရေးပေါ်ကာလပြဋ္ဌာန်းချက်နဲ့အညီကာကွယ်ရေးဦးစီးချုပ်ကတာဝန်ယူခဲ့သည်ဆိုပြီးတိုင်အောင်အဲ့ဒီကာကွယ်ရေးဦးစီးချုပ်ကသူ့အရေးပေါ်ကာလနဲ့သက်ဆိုင်တဲ့အုပ်ချုပ်ရေးဆိုင်ရာဥပဒေကိုပြဋ္ဌာန်းလို့ရပါတယ်အဲ့ဒါကိုကျွန်တော်တို့ကဥပဒေလောကမှာလက်တလောပြဋ္ဌာန်းချက်လို့ခေါ်တာအဲ့ဒီလက်တလောပြဋ္ဌာန်းချက်နဲ့ကျော်လွန်တဲ့စီမံခန့်ခွဲရေးဆိုင်ရာဥပဒေတွေကိုအဲ့ဒီကာကွယ်ရေးဦးစီးချုပ်ပြဋ္ဌာန်းအောင်ရအောင်ပြောရမယ်ဆိုရင်ဒီပြည်သူစစ်မှုထမ်းဥပဒေကိုအာဏာတည်တဲ့အမိတ်သူ့အနေနဲ့ထုတ်ပြန်ဝင်မရှိသလိုလက်မှတ်လည်းထိုးဝင်မရှိဘူး။ဟုတ်လို့ရှိရနော်။ဒါကတနည်းအားဖြင့်ပြောမယ်ဆိုရင်သူတို့ဒီ2008ဖွဲ့စည်းပုတ်အခြေခံဥပဒေနဲ့အညီအာဏာထိန်းခဲ့တယ်။2008ဖွဲ့စည်းပုတ်အခြေခံဥပဒေနဲ့အညီနိုင်ငံတော်ရန်ရဲကိုဆက်လက်သွားနေပါတယ်လို့ပြောတဲ့စကားအရာကိုရယ်လုံးဝပွဲလွဲနေတဲ့အချက်ဆိုတာတော့တိမ်မိပါဒါလေးကိုတော့ကျွန်တော်ပထမနေ့တန်းအနေနဲ့ပြောချင်ပါတယ်ဒုတိယအနေနဲ့ကကျွန်တော်တို့1959ခုနှစ်မှာဦးနုရဲ့ပြည်တော်စုအစိုးရကနေပြီးတော့ပြည်သူ့စစ်မှုထမ်းဥပဒေတစ်ခုကိုပြဋ္ဌာန်းခဲ့ပြီပါတယ်အဲ့ဒီ
1959ခုနှစ်ပြည်သူ့စစ်မှုထမ်းဥပဒေကိုခုတ်စီးတဲ့ဥပဒေတို့ခေါ်ရတဲ့နိုင်ငံတော်ကာကွယ်ရေးအရေးပေါ်စီမံချက်ဥပဒေရှိလို့သာအကောင့်ထဲပေါ်လို့ရတယ်ဥပဒေကိုပြထားမိတယ်ဤဥပဒေသို့မဟုတ်လုံထုံလုံးလို့ဒုတိယပြထားမှာအဲ့ဒါပြီးမှအမိတ်ကြော်ညာသာထုတ်လို့ရပါတယ်အခုက2030ပြည်နှစ်ပြည်သူ့စစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ဤဥပဒေလည်းမရှိဘူးအဲ့ဒီ2030ပြည်နှစ်ပြည်သူ့စစ်မှုထမ်းဥပဒေကိုခုတ်စီးကြတဲ့ဥပဒေလည်းမရှိဘဲနဲ့အမိတ်ကြော်ညာသာထုတ်တယ်ဆိုတာကတော့ဘယ်လိုကောင်းမလဲအစင်းနေတအားကြီးကြော်ပြီးတော့ဥပဒေပေါင်းပြောင်းပြောင်းတင်းတင်းချိုးဖောက်တဲ့လုံရတာလို့ကျွန်တော်ကတော့ဒီလိုပဲမှတ်ချက်ပေးချက်ပါကျေးဇူးတင်ပါတယ်ကဲဒီဥပဒေကတော့စထုတ်ကြတဲ့ဒီဥပဒေကဥပဒေနဲ့မညီတဲ့ဟာပေါ့နော်ဟုတ်ပြီအဲ့တော့သူ့ရဲ့ဒီလက်မှတ်ထိုးပြီးထုတ်ပြန်ချက်ကဥပဒေနဲ့ညီညွတ်မှုမရှိဘူးဆိုပြီးဒါစောပါဦးလေးထောက်ပြသွားတယ်။ဒါသူတို့အကြံပေးတာတော့မဟုတ်ဘူး။ဥပဒေနဲ့ညီညွတ်အောင်လုပ်ရမယ်၊လုံထုံးလုံနည်းကဘာတွေရှိလဲဗျ။ဘလို့မှညီညွတ်တယ်လို့ပြောရမှာ။သူတို့အမှန်တန်ကြိုက်ပါတယ်ဆိုရယ်2008ဖွဲ့စည်းပုတ်ဖွဲ့စည်းပုတ်အခြေခံဥပဒေမှာပေးထားတဲ့ပေးထားချက်တစ်ခုရှိပါတယ်။အဲ့ဒါကတော့အခန်း9ကပုံမှန် 340 မှာဖြစ်မှာ။အဲ့တော့ဒီပုံမှန် 340 မှာပေးထားတဲ့ပေးထားချက်ကဘာလဲဆိုတော့ဒီဥပဒေတွေကိုအကောင့်အထည်ဖော်ကျင်တယ်ခဏအမိန်နဲ့ညွှန်ကြားချက်တွေထုတ်ချင်တယ်ဆိုရင်တန့်ပတော်အနေနဲ့ထုတ်လို့ရသို့တော့ကာလုံရဲ့သဘောတူညီချက်နဲ့အမျိုးသားကာကွယ်ရေးနဲ့လုံလုံရေးကောင်စီရဲ့သဘောတူညီချက်နဲ့ကထုတ်ရမှာထို့တဲ့အတွက်ကြောင့်တနည်းအားဖြင့်ပြောမယ်ဆိုအမျိုးသားကာကွယ်ရေးနဲ့လုံလုံရေးကောင်စီအရေးပေါ်အစီအစဉ်ခေါ်အဲ့ဒီကနေပြီးတော့ကာလုံကသဘောတူညီချက်ရှိခဲ့ရင်ดาวဆက်လက်ပြီးတော့အကောင့်ထဲပို့လို့ရပါတို့တော့တခုတော့ပြောပါကာလုံလို့ပြောလိုက်တိုင်းပြောလိုက်တိုင်းမှာကာလုံရဲ့အင်္ဂါရက်ကဘာတွေရှိတယ်ဆိုတာဥပဒေပမာဏတိုင်းသိပါခဏပြောသလိုနိုင်ငံတော်သမ္မတမပါဘဲနဲ့ယာယီသမ္မတအာဖြစ်ကာလုံခေါ်တယ်ဆိုရင်တော့ကိုယ်အရင်နဲ့ကိုယ်ဆက်ကိုယ်မွေးတဲ့ခလေးကိုယ့်အကိုကြိုက်တယ်လို့နာမည်ပေးတဲ့သဘောသာဖြစ်တဲ့အတွက်ကြောင့်ဥပဒေပေါင်းအပြင်ကလုတ်တဲ့ကာလုံမှာဖြစ်မှာလို့ကျွန်တော်ကတော့ဒါကြိုတင်ပြီးတော့သတိပေးလို့ဟုတ်ကဲ့အဲ့တော့ဒီချင်ညာချက်ထုတ်ပြရတဲ့ဥပဒေနဲ့မညီတဲ့နှစ်ချက်ရှိသွားတယ်ပေါ့နော်ဒီထုတ်တာထုတ်တာပေါ့နော်အကြခင်မှာပဲဒီစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စွန်မင်းထွန်းက16မိနစ်လောက်ရှိတယ်သူရှင်းပြသွားတယ်ဒီပြည်သူစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးနိုင်ငံတကာမှာလည်းပြဋ္ဌာန်းမှုတွေရှိတယ်ဘယ်လိုပဲချမ်းသာပါသူပြောသွားတယ်အဲ့တော့အရေးပေါ်ကာလနိုင်ငံတော်အရေးပေါ်ကာလဆိုရင်ဒီလိုပြဋ္ဌာန်းခွင့်ရှိတယ်ဒါပြဋ္ဌာန်းလို့ရတယ်ဆိုတာသူကထပ်ပြီးတော့အတီးပြုတ်ပြောတယ်ပြီးလို့ရှင်ပြည်သူတွေနေနေရလဲဝမ်းမြောက်ဂုဏ်ယူစွာဒီဥပဒေရဝင်ရောက်စစ်မှုထမ်းကြဖို့သူကတိုက်တွန်းသွားတယ်ဆိုတော့ဗိုလ်ချုပ်စွန်မင်းထွန်းပြောတာနဲ့ပတ်သက်ပြီးတော့နိုင်ငံတကာအခြေအနေကိုသူကဟိုကိုးကားပြီးပြောသွားရှိတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့စောပါဦးလေးပါပြောခြင်းလည်းဗျာဗိုလ်ချုပ်စွန်မင်းထွန်းပြောသွားတဲ့အရေးပေါ်ကာလဆိုတာဘလို့အရေးပေါ်ကာလကိုရည်ညွှန်းတာလေလို့ကျွန်တော်ကတော့ပထမဦးဆုံးမျိုးကွန်ထုတ်ပြောလက်ရှိဖြစ်နေတဲ့အရေးပေါ်ကာလဟိုတာကပြည်သူလူထုကလုံးဝမလိုချင်တဲ့အခြေအနေတစ်ခုကိုဆန့်ကျင်နေတဲ့အရေးပေါ်ကာလဒါကိုနှစ်နိုင်ငံဆက်ဖြစ်တဲ့ပုံစံမျိုးပြည်ပကကျူးကျော်နေတဲ့ပုံစံမျိုးအဲ့ဒီအသွင်သဏ္ဍာန်ဖောင်းတဲ့အဲ့ဒီအပံမျိုးထွက်တဲ့အရေးပေါ်ကာလလို့တော့မပြောဘူးလုံးဝလက္ခဏာအခြေအနေမရှိပါဘူး။နောက်တစ်ခုပြည်သူစစ်မှုထမ်းဥပဒေကိုပြဋ္ဌာန်းပြီးတော့ပြည်သူစစ်မဟာဗျူဟာပေါ်ဆောင်တယ်ဆိုတာက international law မှာပြောထားတာကသူတစ်ပါးနိုင်ငံကျူးကျော်ဆက်သူတစ်ပါးနိုင်ငံအကျူးကျော်လာတဲ့ဒဏ်ကိုကုကံကာကွယ်တဲ့အခြေအနေမျိုးမှာပါတိတ်အမှချက်စီလို့ပြောတော့ပြည်တွင်းကအချင်းချင်းဖြစ်နေတဲ့ကိစ္စကကျွန်တော်တို့ကဒါစိတ်ပဲဝါ conflict လို့ခေါ်ပါအဲ့တော့စေဘေဝါကွန်ဖလစ်နဲ့စိတ်အမတ်ချက်ကြီးကိုမရောထွေးပါဒါကပါလေဆိုတော့လုံးချလို့ရမယ်ထင်ပြီးတော့နောက်တနည်းအားဖြင့်ပြည်သူတို့တို့ဘက်ကိုဘလောက်ထိပလာနိုင်မလဲဆိုတော့အပေါ်စားစီယုံရေးဆန်တဲ့စကားလို့ပဲကျွန်တော်ကတော့တလူမပြောချင်ဒါကြောင့်မို့လို့ဒီအချိန်ကာလကိုအရေးပေါ်ကာလလို့သတ်မှတ်ပြီးတော့ဟိုသူတို့စစ်တပ်ထဲမှာလာရောက်တာဝန်ထမ်းဆောင်မှာဒါကိုခုံယူတာပြောတာကတော့ပြောမှဆိုရင်ပြည်ထသာကောင်းဈေးခေါ်တဲ့
အကားမျိုးလို့ကျွန်တော်ကတော့ကဲရှင်းနေရစကားထိုင်နိုင်ရပါကဲရှင်းနေရစကားလည်းတက်တယ်နော်ပြည်ပြည်စားဈေးကောင်းဈေးခေါ်တဲ့ဥပဒေနဲ့ကျေးဇူးပါဟုတ်ပြီစောပါဦးလေအဲ့ဆိုရင်ဒီနိုင်ငံရေးကကျွန်တော်စီရေးရကြည့်မယ်ဆိုရင်စစ်ကောင်စီကပဂတိခြေနေရဆိုသူ့ရဲ့မြို့တော်တော်များများ36မြို့လောက်ကိုသူကလက်လွတ်ထားရတာပေါ့နော်ဒီ EU နဲ့တိုက်တဲ့နေရာမှာစီရေးရရှုံးနေနေတယ်ဆိုတော့တော်တော်လေးကိုပေါ်လွင်နေတယ်ပေါ့နော်ဆိုအဲ့ဒီအနေထားမှာသူ့အနေနဲ့စစ်တီအင်အားအင်မတန်မှနေပါနေပြီဆိုတာကိုသူကဝန်ခံလိုက်တယ်လို့ပြောရင်မှန်မလားစစ်ရှုံးနေပြီဆိုတာကိုလည်းသူဝန်ခံလိုက်တယ်လို့ပြောရင်မှန်မလားဗျမမရဲ့ဒါနဲ့ပတ်သက်ရင်တော့ကိုသက်ထွေနိုင်လို့လည်းသတင်းသမားပဲကျွန်တော်လည်းသတင်းသမားတပိုင်းလို့လူဖြစ်နေတဲ့ကာကြတော့အရှိမကလေးကကျွန်တော်တို့ကတတ်မတော့အဥပဒေကိုချိုးဖောက်ပြီးတော့ကျင့်မှုကြောင့်အရာအောင်ကြသွားတဲ့ညာသဘောသားတွေကိုတော့ပြန်ခေါ်ပြီးသုံးနေရတဲ့အခြေအနေရှိခဲ့ဒါတွေကိုအဲ့ဒီပြောရေးဆိုခွင့်ရှိခဲ့သူကိုယ်တိုင်ပေါ်ပေါ်တင်နဲ့ထုတ်ပြောခဲ့တာတွေကိုကျွန်တော်တို့အားလုံးသတိထားမိပြီးဖြစ်ပါတယ်တို့အတွက်ကြောင့်စစ်တပ်ကြီးပြိုလဲနေပြီ။တနည်းအားဖြင့်စစ်တပ်တဒတ်မှာကညာသဘောကြောင့်အပြစ်ပေးပြီးတဲ့လူကိုဘယ်စစ်တပ်ကမှပြန်လဲခေါ်ယူပြီးတော့တာဝန်ပေးစိတ်ခိုင်းနေမှရှိပါအောင်။ဘာကြောင့်လဲဆိုတော့အဲ့ဒီစစ်တပ်ကိုအဲ့ဒီလူကပြန်ပြီးအန္တရာယ်ပေးနိုင်တယ်ဆိုတာတပ်မကြီးတွေအကုန်လုံးသိပါ။တို့တော့အဲ့ဒီမှာညာသဘောသားတွေကိုခေါ်ပြီးတော့တာဝန်ပြန်ပေးတယ်။အဲ့ဒီညာသဘောသားတွေမှာလည်းကလန်ကဆိုင်လည်းလုပ်ပြီးတော့မထားနိုင်ဘူးပေါ့လို့ပြောတဲ့ကောင်ကပြောလာတဲ့အချိန်မှာဖူဖာထေးဒီဖာထေးနဲ့စစ်မှုဓာဟောင်းတွေကိုဆွဲသုံးလို့တော့အခုပြည်သူလူထုကပါလှည့်ပြီးတော့ဒုက္ခပေးလာသူတက်ကကြတော့ဒါဆိုရင်ကျွန်တော်မေးစရာမေးဖို့တော့ပုံဖြစ်လာတာစစ်တက်ကလုံနေတဲ့ကိစ္စတွေပုတ်လို့ပေါ်ပြီးဟုတ်လို့ကြုံနေတဲ့အချိန်မှာသူစစ်တပ်ကိုပြည်သူလူထုကဘလောက်ထိလိုလိုလာလာလက်ခံပြီးတော့ပြည်သူကဘလောက်ထိထောက်ခံပြီးတော့အုပ်အော်တောင်းနေနဲ့ဝယ်မယ်လို့မထင်နေလေမိမိရဲ့ဖြစ်တည်မိမိရဲ့ကာလဒေပန်ကိုတော့မှမိမိပါကမိမိပြန်လိုက်မှသုံးသပ်နိုင်တဲ့နဲ့အရှက်မရှိတဲ့မျက်ခွတ်နဲ့ဒီပြည်သူစစ်မှုတန်းဥပဒေကပြည်သူတွေလာရောက်စစ်မှုထမ်းမှလို့ပြောတာဒါတော့အဲ့တော့တိုင်းပြည်အခြေအနေကပြောမယ်ဆိုရင်စစ်တပ်ဖြတ်စီလို့သုံးနှစ်လုံးလုံးကုန်းကောက်စရာမရှိတဲ့တိုင်းပြည်တွေကပြည်သူလူထုကသူ့ရဲ့ဖိတ်ခေါ်မှုအပေါ်ဘလောက်ထိလက်ခံနိုင်မလဲဆိုတာကတာမန်လူလောင်သိနိုင်မယ်လို့ကျွန်တော်ကတော့ဝေထက်ပါကျေးဇူးတင်ပါဟုတ်ကဲ့ဒီနေရာမှာတခုတော့ရှိတာပေါ့ဒီကျွန်တော်တို့လောက်ကန်ကြတဲ့အချိန်မှာဒီစစ်တပ်ထောက်ခံတဲ့အင်အားစုတွေအမျိုးဘာသာတာဝန်အဖွဲ့တွေကတော်တော်လေးခံပြင်းတယ်အဲ့တော့သူတို့ကအတန်တွေထွက်လာတယ်လေသူတို့လက်နဲ့ပေးပါတယ်ပါညာအဲ့လောက်အဲ့လိုမျိုးတွေတော်တော်လေးဟိုပြင်းပြထန်ထန်ကိုသူတို့ဘက်ကတုံ့ပြန်တာရှိတော့ဆိုတော့အဲ့ဒီသူတို့ကိုထောက်ခံတဲ့လူတန်းစားအင်အားစုတခုကတော့ဟိုလိုက်ပါဆောင်ဝဲမနေထားလို့တော့ဒါကျွန်တော်တို့ခံမှန်းရတာပေါ့နော်ဒါပေမဲ့အများစုအနေနဲ့ကတော့ဒီလိုမျိုးအတင်းအဓမ္မစစ်ကောင်စီကစစ်မှုမထမ်းမနေရဆိုပြီးသူတို့လူစုတော့မဲ့အနေထားမှာလူငယ်တွေအနေနဲ့အတိုင်းပြည်မှာပေါ့နော်သူတို့ဘက်ကခုခံနိုင်မဲ့ကာကွယ်နိုင်မဲ့အနေထားမျိုးပါရောဥပဒေကြောင်ရဘလို့မျိုးဟိုစောပါဦးလေးနဲ့အကြံပေးကြတယ်ဟုတ်ကဲ့ကျွန်တော်တော့အကြံပေးကြတာပေါ့နော်ဒါပေမဲ့လို့ကျွန်တော်အကြံပေးချက်ကလည်းလက်ရှိတရားဥပဒေစိုးမှုမှု0အခြေအနေမှာတော့ထိရောက်နိုင်မယ်လို့ကျွန်တော်မထင်ဥပဒေကြောင်ရကတော့ဒီအမိန်နဲ့ကြော်ညာချက်ပြီးနိုင်ငံတော်တမန်ထုတ်ပြန်လာတဲ့ကြော်ညာချက်မဟုတ်တဲ့ဒီမှာခါရနော်တစ်ချက်သူပြောတော့တာတခုဆိုရှင်နော်ဒီဥပဒေက0ဖြစ်နေဆိုတော့0အခြေအနေမှာတော့ဥပဒေစိုးမှု0အခြေအနေเนาะထိရောက်နိုင်မှာလို့ကျွန်တော်မထင်အောင်ဥပဒေကြောင်းရတာကတော့ဒီအမိန်နဲ့ကြော်ညာချက်ဒီနိုင်ငံတော်တမန်ထုတ်ပြန်လာတဲ့ကြော်ညာချက်မဟုတ်တဲ့အတွက်ကြောင့်မူလကလေးကတရားမဝင်တဲ့ကြီးညာချက်ဖြစ်တယ်ဆိုတာကိုတော့ဒါကိုကျွန်တော်ပြောချင်ပါတယ်ဒီအကြောင်းတစ်ခုတည်းနဲ့ကိုပြည်သူလူထုကဥပဒေကြောင်းရခုခံပိုင်ခွင့်ရှိပါတယ်သို့တော့ပိုးရင်စရာတစ်ခုကပါတယ်ဆိုတော့68ရေခင်ပြီးတဲ့နောက်ပိုင်းပေါ်တာဖွဲသလိုစစ်တပ်တွေကိုဆွဲသွင်းခဲ့ရတော့ပြည်သူလူထုအနေနဲ့ဘလို့ခုခံကြမလဲခုစားပိုင်းကဘလို့ရမလဲဆိုတာအဲပိုလက်တွေးကြတယ်အဲ့တော့ကျွန်တော်တို့တခေါင်းပြောမယ်စစ်တပ်ဒီဒီကနေ့ဒီချိန်မှာမင်းအောင်နိုင်အောင်ပိုင်းရှိရစစ်တပ်ဒီလုံးဝအုတ်တုတ်ပြူလဲနေတာအဲ့တော့ခေါ်ရင်အပါတကြီးကြိုက်သွားပါရုံးနေကန်နေညင်းနေတယ်ဆိုရင်အနေဆုံးအပါနာလာဒီမှာဖြစ်ကောင်းဖြစ်လာအဲ့တော့အပါတကြီးလိုက်တော့ပါသင်္นานပေးတာသင်္นานတက်လိုက်တာမိမိလက်ထဲကိုလက်နဲ့တက်ဆက်ပေးပြီးဆိုရင်တော့
စစ်တပ်ဘက်ကိုပြောင်းပြန်ထဲပါလို့ပဲကျွန်တော်ကခွန်အားပေးခြင်းဟုတ်ပဲကျွန်တော်လုပ်ချက်စစ်တပ်အနေနဲ့ကလည်းကျွန်တော်တခုပြောချင်တာကလက်ဝဲသုံးလားပြောခဲ့တဲ့စကားရှိပြည်သူနှလုံးမသိမ်းကျုံနဲ့ဓာသွားလဲကျွိလှန်လဲခွိအဲ့တော့စစ်တပ်ရဲ့ဓာသွားလဲကျွိလှန်လဲခွိတဲ့အချိန်ကဒီအချိန်ဖြစ်ပါဒါကြောင့်မလို့ပြည်သူကိုခွန်အားပေးချင်တာကတော့မိမိရဲ့ခုခံမှုလမ်းကြောင်းကိုပြင်းညာနဲ့ရှင့်ပြီးတော့ပြုတ်လုကြပါလို့ပဲကျွန်တော်ကတော့တိုက်တုံလုပ်ပါကျေးဇူးတင်ပါကဲဒါဆောပေါ့လေးရဲ့အင်တာဗျူးပြည့်စုံပဲဖြစ်ပါတယ်နော်အဲ့တော့ဒီပြည်သူ့စစ်ဥပဒေကဥပဒေနဲ့မညီတဲ့ပြည်သူ့စစ်ဥပဒေဖြစ်ပါတယ်နော်အဲ့တော့ဟာလာခေါင်းခံပြီးညင်းလို့တော့မရဘူးနော်ဘာလို့ဆိုတော့သူတို့အတင်းလို့မှာဆိုတော့ခုဒီဆောပေါ့လေးပြောထားတဲ့ idea လည်းဒီဘိုးကြီးညီမစင်ပြောတဲ့ idea နဲ့တူတယ်ပေါ့နော်ညင်းခုံနေတယ်ဆိုရင်တော့အသားနာမယ်အသက်တော်တည်ဆိုးနိုင်တဲ့အထိသူတို့လုံမှာပေါ့နော်အဲ့တော့ဖြစ်နိုင်နေဆိုရင်တော့အသားတကြီးလိုက်သွားပါအထက်ရောက်မှပြန်ခုခံပါပါနော်အဲ့တော့တချို့တွေလည်းပေါ့နော်ကျွန်တော်ရဲ့ဒီ channel အောက်မှာပေါ့နော်ဒီ email တွေမှာလာပြီးမှပေါ့နော်ဘိုးကြီးညီမျိုးစင်ကိုဘယ်လိုဆက်သွယ်ရမလဲမေးရလူတွေရှိရေပေါ့နော်အဲ့တော့ကျွန်တော်လည်းထပ်ပြီးတော့တိကျတဲ့သတင်းတွေရှိရင်ကျွန်တော်ထပ်ပြီးပြန်ပြောပေးပါမယ်နော်တော့ဆယ်တော့ဘိုးကြီးညီမျိုးဆက်သွယ်လို့ရတဲ့နေရာတော့သူ့ရဲ့ Facebook page ကိုသွားပြီးမှ Messenger အနေနဲ့ဆက်သွယ်တာတော့အမြန်ဆုံးနည်းပဲဖြစ်ပါတယ်နော်ဟုတ်ကဲ့ဗီဒီယိုဆုံးနည်းကြည့်ပေးတဲ့သူရောက်စတိုင်ကိုအထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ထူးခြားတဲ့သတင်းတွေနဲ့ကျွန်တော်ပြန်လာခဲ့ပါမယ်ခင်ဗျာအားလုံးပဲ God bless you